အနည်းဆုံးအခကြေးငွေသတ်မှတ်နိုင်မှုအတွက်အစိုးပြုနှုံထားတွေကို2018ဇန်နဝါရီလနောက်ဆုံးထားပြီးနိုင်ငံတော်အစိုးရထံတင်ပြနိုင်မှုလှုပ်ဆောင်သွားမယ်လို့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအမြင့်ရဲအတွင်းဝင်ဦးမျိုးအောင်ကပြောကြားခဲ့တယ်လို့သိရပါဗျ။အမြင့်ရဲအတွင်းဝင်ဦးမျိုးအောင်ကအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအလို့သမားညွှန်ကြားရေးဦးစီးဌာနကျွမ်းကျင်မှုလေ့ကျင့်ရေးသင်တန်းကျောင်းမှပြုလုပ်ခဲ့တဲ့အလို့သမားအဖွဲ့အစည်းတွေနဲ့တွေ့ဆုံဆွေးနွေးပွဲမှာခုလိုပြောကြားခဲ့တာဖြစ်တယ်လို့သိရပါဗျ။အနည်းဆုံးအခကြေးငွေကျပ်3600သတ်မှတ်တဲ့အခါမှာအခက်အခဲတွေရှိနေပြီးဥပဒေမှာပါတဲ့အနည်းဆုံးအခကြေးငွေလုပ်ငန်းစဉ်တွေကိုအစိုးပြုရမှာလေအလို့သမားအလို့ရှင်တည်အောင်ပြန်လည်ချပြရတယ်လို့ဦးမျိုးအောင်ကပြောပါတယ်အနည်းဆုံးအခကြေးငွေနဲ့ပတ်သက်တဲ့အစိုးပြုနှုံထားတွေကိုရလာအောင်စူးစမ်းနေကြောင်းနဲ့အစိုးပြုတာကိုနိုင်ငံတော်အစိုးရထံဇန်နဝါရီလနောက်ဆုံးထားတင်ပြပြီးမေလပိုင်းမှာထုတ်ပြန်ကြေညာနိုင်အောင်ပြုလုပ်သွားမယ်လို့လည်းဦးမျိုးအောင်ကပြောပါရယ်။အဲ့လိုအစိုးပြုရမှာလေပြည်တော်စုအစိုးရရဲ့သဘောတူညီချက်လိုအပ်တယ်လို့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအမြင့်တဲ့အတွင်းဝင်ဦးမျိုးအောင်ကပြောပါရယ်။အမြင့်တဲ့အတွင်းဝင်ဦးမျိုးအောင်နဲ့ဆွေးနွေးပွဲမှာအလို့သမားအဖွဲ့အစည်းတွေကအနည်းဆုံးအခကြေးငွေတရက်ကို7,600အမြင့်ဆုံးသတ်မှတ်ပေးရေးအနည်းဆုံးအခကြေးငွေထုတ်ပြန်တဲ့2015ခုနှစ်ဩဂတ်လ25ရက်နေ့ကနေနှစ်နှစ်အတွင်းပြင်ဆင်သတ်မှတ်ပေးရေးအလို့သမားတွေအတွက်လူမှုဖူလုံရေးအင်အားစီမံကိန်းအကောင့်ထဲပေါ်ဆောင်ရေးခုံသမားရိကောင်စီဆုံးဖြတ်ချက်ကိုမလိုက်နာပါကထောင်ထဲချမှတ်ဖို့ဥပဒေပြင်ဆင်ရေးနဲ့အလို့သမားအဖွဲ့အစည်းမှတ်ပုံတရားမှာအလို့ရှင်ရဲ့လက်မှတ်တောင်းဆိုတာကိုပယ်ဖျက်ရေးအတွက်တင်ပြခဲ့တယ်လို့သိရပါတယ်အဲ့လိုတင်ပြခဲ့မှုအပေါ်အမြင့်တဲ့အတွင်းဝင်ဦးဆောင်တဲ့အဖွဲ့ကပြန်လည်ဆွေးနွေးခဲ့ပေမဲ့အပြည့်အစုံအာမခံချက်မရရှိခဲ့ဘူးလို့အလို့သမားအဖွဲ့အစည်းတွေထံကသိရပါဗျ။